မင်္ဂလာနံနက်ခင်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့ဇလဗေဒါညွှန်ကြားမှုဌာနမှာ2022ခုနှစ်နိုဝင်ဘာလ26ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေဆုံးမှုချိန်များမှာနေပြီးတော့ ਨੇ ရန်ကုန်မြို့လုံးမှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ19ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုတုမှာဖမ်းအောင်ရရှိတဲ့ပုံရမင်္ဂလာပင်လယ်အောင်မြောက်ပိုင်းမှာတည်ရင်နှင်းငယ်ဖြစ်တော်နေပြီကပ်ပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်အောင်တို့မှာတည်ရင်တင့်တင့်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတည်ရင်တင့်တင့်ဖြစ်တော်နေပြီကြံဒေသတွေမှာတည်ရင်နှင်းငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အောင်အချိန်တွေကတော့မင်္ဂလာပင်လယ်အောင်မြောက်ပိုင်းမှာတည်ရင်နှင်းငယ်ဖြစ်တော်နေပြီကပ်ပလီပင်လယ်ပင်နဲ့ကျမင်္ဂလာပင်လယ်တို့မှာတည်ရတင်တင်ဖြစ်တော်နေပါတယ်။မြမပင်လယ်ပင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင့်မှာမြမကံဝဲတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၄ဘီမှာ9ဘီခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျယ်ကျယ်နဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့အေရဝတီဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးစကိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာတည်ရင်တင့်တင့်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်နေခမ်းမန်းချက်မှာတည်ရင်တင့်တင့်ဖြစ်ထွန်းပါမယ်အမြင့်ဆုံးမှုချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်နေခမ်းမန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးမှုချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည်ရတင့်တင့်ဖြစ်တော်မှာမယ်။အမြင့်ဆုံးမှုချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့သကန်းနေသားကြီးထပ်ပိုင်းကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညအပူချိန်များအနည်းငယ်ရောနေနိုင်ပါတယ်။မြင်းကလင်းတဲ့အနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်6နာရီ55မိနစ်42စက္ကန့်အချိန်မှာဟာခါမြင်းကလင်းစက္ကန့်မှာအနောက်မြောက်ဘက်10မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်းထန်တလန်မြို့ရဲ့အရှေ့မြောက်ဘက်9မိုင်ခန့်ကွာမြောက်လက်တီတို့22.4ဒီဂရီအရှေ့လောင်ကြီးတို့63.48ဒီဂရီအနက်46ကီလိုမီတာကိုဗဟိုပြု၍အင်အားရစ်စတာစကေး6.39အဆင့်ရှိအင်အားအသင့်သင့်ရှိတဲ့မြင်းကလင်းတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။